အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Ghost Story One Challenge နေပြီးတော့စုဆုံလိုက်ပါဗိုက်တညာရှင်ဒီကနေ့မှထောင်းလဲတင်ဆက်ပေးချင်တာကတော့စာရေးသူရည်ရည်ထဲရေးထားတဲ့မရဏယန္တရာဆိုတဲ့စိတ်ဝင်စားဖို့အပိုင်းတစ်ကိုထောင်းလဲတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစလိုက်တော့မယ်။ဒီကဘာမြေပေါ်မှာကြောက်ခက်ကနေစပြီးတော့ဒီကနေ့နေ့7:00နာရီသိပ်ပန်ခက်တိုင်းအောင်လို့ ရင်ကျိမှုအတက်ပညာပိုင်းဆိုင်ရာနဲ့ဆက်မှုလက်မှုတွေတိုးတက်လာခဲ့တယ်။အဲဒီလိုတက်ခဲတက်ခဲပြောင်းလဲလာရမှာလူသားတွေအတွက်သမိုင်းတွင်ကျန်ရစ်စေမယ့်ထူးခြားဆန်းကျယ်အမခန်းပွဲကောင်းတဲ့ဖြစ်ရပ်များစွာကရှိခဲ့တယ်။အဲဒီဖြစ်ရပ်တွေနဲ့တချို့မှာမှလူတွေမတိ၊သူမတိလွန်စွာလျှော့ဝက်ထားတဲ့အတွက်လူသားများစွာမှတိတ်ခွေမကြုံခဲ့တဲ့ဖြစ်ရပ်ဆန်းတွေရှိသလိုတခါတရံမှာအဲဒီဖြစ်ရပ်တွေကိုအကြောင်းမျိုးမျိုးကြောင့်ကာယကံရှင်တွေက ဖုံးကွယ်ထားတဲ့ကစားအချိန်တန်တဲ့အခါမှာတော့ကလကာကိုဖွင့်လင်းပြတဲ့ကဲတော့အကျောင်းတခုဖြစ်ပေါ်လာပြီးတိခွန့်ကြုံခွင့်ရတဲ့အဖြစ်မျိုးလေးရှိခဲ့မှုတွေအခုဖော်ပြမယ့်ဖြစ်ရဆန်းကတော့ဒုတိယအမျိုးအစားဖြစ်တဲ့ဖြစ်ရဆန်းကျဲမျိုးပဲဖြစ်နေလွန်ခဲ့တဲ့နှစ်ပေါင်း၂000ကျော်ခန့်ကလူသားမျိုးနွယ်စုတစုရဲ့မြန်မာ့ရဲ့အတွေ့အကြုံထတ်မြက်တဲ့ဉာဏ်ပညာတွေရဲ့ကျန်းစီစေကုပုံဖော်ပေးတေဆောက်ထားတဲ့အမကန်းပွေဟာမရဏယန္တရားပင်ဖြစ်ပေတဲ့ မရဏယန္တရားနဲ့ပတ်သက်ပြီးတော့ဉာဏ်ပညာကြီးမြတ်တဲ့လူမျိုးຫນွေတစုတစုအောင်ဆိုရင်လွန်စွာလျှော့ဝက်ထားတဲ့ကိစ္စတခုမမြော်လင်းတဲ့အဖြစ်ပြချက်ဒါအရာနဲ့လူသားတစုလုံးကိုတိခွင်ရရခဲ့နေတော်ယ်။အဲ့ဒီလူသားမျိုးတွေကရှာရှာပပမြမလူမျိုးများဖြစ်တည်။တကယ်တော့အဲ့ဒီခေအဲ့ဒီအချိန်ကာလကရန်ကုန်မြို့မှာရှိတဲ့မကူလန်မှာထူးဆန်းတဲ့လူသားမျိုးတခုမဖြစ်ပွားခဲ့ဘူးဆိုရင်တော့အနည်းအဟောပဲကောင်းတဲ့ဖြစ်ရစံကျပြင်းနဲ့တွေ့ထိခွင့်ရမှာမဟုတ်ပြီ။ ဒီဖြစ်ရရဲ့အစပြုရကအချိန်ကမြန်မာနိုင်ငံဟာဆိုရင်တော့နေကြက်လက်အောင်မှာကျွန်းတပေါ့ဖြစ်နေကြရောက်နေတဲ့အချိန်ဒီဒီကြကြပြောရမယ်ဆိုရင်တော့တက္ကစီ1938ခုနှစ်ဇူလိုင်လဝတံလိုခေါ်တဲ့မိုးဦးတို့အချိန်ကာလမှာဖြစ်ပြီးနေတိုင်းလိုလိုပင်မိုးတဲထန်စွာရွာသွန်းနေတယ်။ဒီကလေးရနေ့9နိုင်ခန့်မှာမိုးကောင်းကင်တစ်ခုလုံးအုံမိုင်းပြီးလျက်စိလက်တွေလင်းလက်မိုးတဲထန်စွာနဲ့ရွာသွန်းခဲ့တဲ့ကောင်းကင်ကြီးကလည်းမိုင်းညို့နေပြီးတော့မိုးထဲချုံက မိုးမောင်ကြီးကြာနေတဲ့အတွက်ရန်ကုန်မြို့မှာရှိတဲ့မက္ကောလန်တခြားမှာလူသွားလူလာကျဲနေတယ်။အဲဒီအချိန်မှာမက္ကောလန်အဖက်မှာရှိတဲ့ဟိန်နူကျောင်းတကျောင်းရှိမှာစာရူးလေးတစ်ပါးရောက်လာခဲ့တယ်။စာရူးလေးကတော့အသက်30ကျော်အရွယ်ခန့်သာရှိသေးတယ်တော်လေ။သူ့ရဲ့ဦးခေါင်းမှာရှောက်ပွေလင်းကောင်းနေတဲ့သပင်လေးကြီးနဲ့ရှင်လျားလာတဲ့မုတ်ဆိတ်မွှေးတွေကြောင့်အသက်ကြီးနေတဲ့အသွင်ပုံစံပေါ်ပေါက်နေတယ်။ထိုစဉ်ကျောင်းရှိကိုရောက်နေတဲ့စာရူးလေးဟာဟိန်နူကျောင်းဆောင်ကို ကျွန်တော်ကဒီကျောင်းက స్వామిజీ ပရာမာနဲ့တွေ့ချင်လို့ပါအရှေ့ရဲ့နာမည်ကိုပြောပြပါကျွန်တော်ရဲ့နာမည်က స్వామి ရာမဒါဆိုရင်တော့ခိတ္တဆောင်မှာကျွန်တော်ရဲ့ဆရာတခင်ထမခွန့်ဖန်လိုက်အောင်ပဲအဲဒီလိုပြောပြီးတော့အကျောင်းဆောင်ကြီးဟာကျောင်းဝင်းထွင်းကိုဝင်သွားခဲ့တယ်မကြာမီကျောင်းဆောင်ကြီးပြေးဟုန်လာပြီးတော့စာရူးလေးကိုဝင်ခွင်ပြူလိုက်တယ်စာရူးလေး స్వామి ရာမကလည်းကျောင်းထွင်းကိုဝင်ရောက်ပြီးအခန်းတစ်ခုရဲ့အထဲမှာထိုင်နေတဲ့ స్వామిజీ ပရာမာကိုအယိုတည်ဖေးလိုက်တယ် အဲ့နောက်ဆွာမီကြီးပရာမာကအသင်ဘယ်ရက်ကလာတယ်လဲအိန္ဒိယပြည်မြောက်ပိုင်းကလာပါတယ်အဘဲအเจ้าကိစ္စကြောင့်လာတာလေကျွန်တော်ဟာအရက်ဒေသ၌6 लाख 100ကျင်းရလရောက်ချင်းဖြစ်ပါတယ်ကျွန်တော်ရဲ့အမျိုးအဘဲတို့သိတဲ့နည်းကျွန်တော်ဤဆင်ဟာတခင်သည်ဆွာမီနာနာဖြစ်ပါတယ်အရှင်နဲ့ဟိမဝန္တာတောင်နှမ်းမှာတရားထိုင်မထိုင်ပဲဖြစ်ပြီးတော့ဇီယာဒူတပဲ့ဖြစ်တယ်လို့မင်ကြားပါတယ်ကျွန်တော်ဟာဂန္ဓာရီလဲ့လေတရားကျင့်နေသူဖြစ်လို့ ဒီရက်ကိုရောက်ရင်တော့အရှင်းထန့်ကိုသွားဖို့အတွက်မေ့ချထားရတဲ့အတွက်ရောက်လာခဲ့ခြင်းဖြစ်ပါသေးတယ်။အေး။ဆွာမီနန္နာကတော့ကျွန်ုပ်ရဲ့မိတ်ဆွေအရင်ပေးပဲ။အသင်ဟာသူ့ရဲ့တဘက်ဖြစ်တဲ့အတွက်အသင်ဟာကျွန်တော်희ကြောင်းတဲ့တရားချခြင်းရဲ့လက်ခံပါမီခြေစွတ်တင်ပါရဲဆွာမီကြီး။ကောင်းပါပြီ။အသင်နေရမည်칸တို့ကျောင်းဆောင်ကြီးကလိုက်ပြပေးလိမ့်မယ်။တင့်လျော်စွာနေပါလို့ကောင်းပါပြီ။အဲဒီလိုနဲ့မိုးသေးတဲ့ညနေခင်းတစ်ခုမှာ ဒီနီယာကိုဆွာမီရာမာရောက်ရှိလာတဲ့သူဟာဂန္ဓာရီလှည့်လည်တရားကျင့်သူဖြစ်လို့ရန်ကုန်မြို့အနံပြာသွားတရားအားထုတ်နေတော်ရယ်ညနေစောင်းချိန်မှာအဲ့ဒီចောင်းကိုပြန်လာလေးရှိတဲ့တခုတည်တော်냐မှာဆိုရင်တော့ဆွာမီစာရာနဲ့ဆွာမီဂျေးပရာမာတို့တွေ့ပြီးတရားအကြောင်းတွေကိုဆွာမီဂျေးပရာမာကသင်ကြားပေးခဲ့တယ်ဆွာမီဂျေးပရာမာမေးတဲ့မေးခွန်းတွေကိုဆွာမီရာမာကမဖြေနိုင်တဲ့အတွက်အသင်ဆွာမီရာမာအသင်ဒီတရားနုသည်တီ အကျဉ်တခုပေါင်းမြောက်ရင်အချိန်တော်တော်ကြာကြာကြိတ်အောင်မီမန်မဆရာတခင်ကျွန်ုပ်တီတရားနုပါသေးသည်ထို့အတွက်အကျဉ်တခုပေါင်းမြောက်ရင်ကြံ့ကြံ့မာမီစวามီကြီးပရမဟာစวามီကြီးနန္ဒရဲ့တပည့်ဖြစ်လျက်ဒီလောက်တောင်တရားနုနေသေးတဲ့အတွက်လွန်စွာအံ့ဩနေမိတယ်စวามီရာမဟာနေ့စဉ်ရံကုန်မျိုးအတွင်းမှာလှည့်လည်အလူခံခဲ့တဲ့အရင်ကဗုဒ္ဓထောင်ဖခင်လေးကိုအရောက်မှာသူ့ရဲ့အချိန်လေးကိုအ깨ခတ်နေတဲ့ကလာသုံးယောက်ကိုတွေ့လိုက်တယ်အဲ့ဒီကလာသုံးယောက်ဟာ ကုဦးအေးညီနဲ့ဘောင်းမီရှီကိုဝစ်ဆန်ထားပေး။ဆွာမီရာမနာကလည်းမယောင်မလဲနဲ့လှိုင်လာခဲ့တယ်။ဆွာမီရာမဟာအဲ့ဒီ၃ယောက်ကိုအမှတ်မထင်မြင်တာနဲ့ဟွန်းသူတို့ငါးနောက်ကိုလှိုင်လာတဲ့သူတွေများလား။အဲဒီလိုတွေးမိပြီးတော့ဗုဒ္ဓထာဖျားဝင်းတဲ့ကိုခက်မြန်မြန်ဝင်လိုက်တယ်။သူတို့ကြည်ရတာမြမပီရကလာရီနဲ့မတူဘူး။အိန္ဒိယငါးနောက်ကိုလှိုင်လာတဲ့သူတွေဖြစ်ပုံရတယ်။သူကအဲဒီလိုတွေးတော့ပြီးတော့ဇယက်အကွေရာနဲ့ချောင်းမြောင်းကြည့်လိုက်ရ။အဲ့ဒီကလာ၃ဟာ စာပြောက်သွားခဲ့တဲ့ជីကံကဲတို့ကနာမငိမဲနဲ့ဟိုဟိုဒီဒီလိုက်ကြည့်နေတယ်။အဲ့ဒီကလာသုံးယောက်မှာဘိုးတထောင်စီတဲကိုမဝင်မဲနဲ့အပြင်ကနေပြီးတော့စောင့်ကြည့်နေတာ။သူတို့မသွားသေးဘဲစောင့်ကြည့်နေပုံရတယ်။ជីတော့ငါဝင်ပေါက်ကနေထွက်သွားရင်တော့သူတို့နဲ့မလွဲမသွေတွေ့တော့မှာပဲ။ជីတော့ငါမသွားတော့မလဲ။စวามိရာမကလည်းသူတို့ရဲ့အခြေကေကိုစောင့်ကြည့်နေခဲ့တယ်။အဲ့ဒီသုံးကလည်းအဲ့ဒီနေရာကနေမသွားဘဲနဲ့စောင့်ကြည့်နေတာ။တဖြည်းဖြည်းနဲ့အချိန်ကြာလာခဲ့တယ်။ స్వామీ ရာမဟ am ာဖျ an ားဝင ah ် oh, းရဲ့အ so, ဝဲပေါက်ကနေအနောက်ဖက်က ah ိုဇ ah ေယက်ဆို့ဇ um, ေယက်ချားမှတ ah ွ ah ာ ah းပြီးတော့အနေ ro, ာက်ဖက ah ်အပေါဝါက oh ိုရောက်လာခဲ oh ့တဲ ah ့อืมငါတော့ဒီအနောက်ဖက်ပေါက်ကနေတွားမှပဲအဲဒီလိ oh ုဆိတ်ကူပြီးတ oh ော့အနောက်ပေါဝါကနေမကုလန်းစီကိုပြန်လာခဲ့တဲ့မကုလန်းမှာရှိတဲ့ဟိန်းတို့ចောင်းဝင်ရောက်တဲ့အချိန်မှာအတော့ပင်မိုးချုံနေပြီးနောက်တနေ့အလူကန်ထွက်ရမှာဗုဒ္ဓထောင်စေးရော်ဘက်ကမတွားတော့ပြီးအဲ့ဒီဟိန်းတို့ចောင်းတဲ့နေတဲ့ဆိုရတီစီ ရခုတန်ကြီးစေးအနီးမှရှိတဲ့ဟိန်တို့ကြောင့်အနီးတဝိုင်းမှာသာအလူခံထွက်ခဲ့တယ်။ဟောသူတို့ပါလား။လူအုပ်တွေကြမှာမနေ့ရတွေ့လိုက်ရတဲ့ကလာ၃ယောက်ကိုလှမ်းတွေ့ရတဲ့အတွက်သူ့ရဲ့ရင်မှာတဒိန်းဒိန်းခုန်သွားခဲ့တယ်။သူရှိ့ကိုဆက်မသွားဘဲနဲ့နောက်ကိုပြန်ရှောင်ရင်းနဲ့ငါတို့တို့နဲ့မတွေ့ပြန်အောင်နေမှဖြစ်လိမ့်မယ်။အဲလိုတွေးတော့ပြီးတော့ကလာ၃ယောက်ကိုနောက်ပြန်လှည့်ကြည့်စဉ်အဲ့ဒီ၃ယောက်ထဲမှာတစ်ယောက်သူ့ကိုမြင်သွားပြီးတော့သူ့ရဲ့အဖော်နှစ်ယောက်ကိုတီးတို့ပြော သူနောက်ကနေလိုက်ခဲ့တယ်။သူဟာလူအုပ်ကြီးကိုအကာအကွယ်ယူပြီးတော့မကူလမ်းမှာရှိတဲ့ဟိန္ဒူကျောင်းကိုအမြန်ဆုံးပြေးလာခဲ့လိုက်တယ်။အင်းငါတော့သူ့တို့ကိုမျက်ခြေပြတ်ထားခဲ့တာပဲ။ငါနေတဲ့ဒီနေရာတော့တိတ်တော့မှာမဟုတ်ပါဘူး။အဲလိုတွေးပြီးတော့ကျောင်းထဲကိုဝင်လာရ၊စวามေဂျေးပရာမာနဲ့ထိတ်တိုက်တူနေတယ်။ပြပြကလေးဝင်လာတဲ့စวามီရာမာကိုကြည့်ပြီးတော့စวามီလေးအဘဲကျောင်းအင်ဒရီမဲရဲ့ခြေလန်းနဲ့ကျောင်းတွင်းကိုဝင်လာရသည်။ ခွလပါဆရာတခဲကျွန်တော်ဘိုင်းမကောင်းပါသည်ဖြင့်ရေအိမ်ကိုတွားလို့တော့ကြာခြေလန်းကိုမစဲမခြင်းပဲလာခဲ့မိပါတယ်ဒါဆိုငါခွလွတ်သည်ရေအိမ်တို့အမြန်ပင်တွားပြီးတော့ဟုတ်ကဲ့ပါဆရာတခဲအသင်ကိစ္စပြီးလင်ငါထထတို့လာလော့ဟုတ်ကဲ့ပါဆရာတခဲစวามိပရာမဟာလဲသူ့ရဲ့အသွင်တရံကိုချိခေါင်းတဆတ်ဆတ်ညင်ရင်းနဲ့ကြံခဲတယ်သူဟာဘိုက်ကိစ္စဖြေရှင်းပြီးတော့စวามိကြီးပရာမချံကိုလာခဲ့တယ်စวามိကြီးပရာမက အသင်ဆွေမီလေကျွန်တော်အသင်ကိုအခဲခက်တီမှကြာခဲ့ပြီအသင်ဒီတရားစကားကိုလည်းနားလည်ရလိုအပ်နေသေးသည်ဒါအပြင်အသိရဲ့တဏ္ဍာဟာဇိုးရင်ចောင်းရွှေစိတ်တွေကြောင့်ကနာမငယ်အင်ဒရီနဲ့ကင်းပြီးဤအလိုတော့အចောင်းចောင်းအသိအားကျွန်ုပ်တို့ကြောင်းတိုင်းဆက်လက်ပြီးတော့လက်ခံမထားနိုင်တော့ပြီဒီတွင်မနှက်ပြတ်မနှက်မောတော့အလင်းရောက်ရင်တော့ဤเจ้าမှအသင်ထွက်သွားပါလို့나ဂန်မမီဆ ਿਆ သိခင် ဘလုံးမညက်ဆာလုံးမရတဲ့အတွက်စိတ်ပြက်စွာလက်ခံလိုက်ရတယ်။စวามီလေးရဲ့အတွင်းဆိုင်မှာတော့စိတ်ပြက်ခြင်းတွေကြောင့်သူ့ရဲ့မျက်နှာမှာညှိုးနွမ်းသွားခဲ့တယ်။မကြမည်သူဟာအခန်းတွင်းကိုဝင်လဲလျောင်းနေခဲ့တယ်။အိုးဒီနေ့ညကငါ့အတွက်ဒီချောင်းမှနေရတဲ့နောက်ဆုံးညပဲ။မင်းနဲ့ပြန်ပဲခိဆိုင်ရပါ့။အဲလိုနဲ့သူဟာရှေးဆိုင်ရမဲ့ခရီးအတွက်တွေးတွောနေခဲ့တယ်။တစ်ပြေးပြင်းနဲ့အလင်းချုပ်ပြောင်းအမောင်တို့ရောက်ခဲ့လေပြီ။ မနာဖြတ်မှာရှေးစဲအမယ်ခရီးထွက်သူတွေ့တော်ရင်လည်းဒလူလူတလိန်လိန်နဲ့အိမ်မပြော်ပဲရှင်နေတာပေါ့ဂင်တဲမှာ72နာရီထိုးတဲ့အတန်ကြာတန်ချောင်းခောက်တံကိုကြားလိုက်တယ်ထိုးစင်မိုးကောင်းကင်အားနဲ့တဝဝနဲ့မိုးတီထန်စွာရွာသွန်းလိုက်တယ်အဲဒီလိုမိုးတဲတဲမဲမဲရွာသွန်းနေတဲ့ချိန်မှာအနေရဝတ်ဆောင်ကိုဝစ်ဆင်ထားတယ်လူသုံးယောက်ဟိန်နူចောင်းနီကိုတပြေးပြေးနဲ့ချင်းခတ်တယ်အဲဒီနောက်နောက်ဖဲလန်း जा စီကိုအပြေးသွားအုပ်တန်းိုင်းကိုခုံချော်ပြီးတော့ဝင်လိုက်တယ် အရင်မဲသုံးကူဟာနောက်ဖေးတကားချက်ကိုအတားအယားလက်ရုပ်ဖွင့်ပြတဲ့နောက်အနောက်ဘက်မှာရှိတဲ့လူသွမ်းလန်းကိုရောက်လာခဲ့တယ်။သူတို့ဟာဧည့်တဲ့ဆောင်ဘက်ကိုဆက်သွားပြီးစေထားတဲ့တကားကိုဖွင့်လိုက်တယ်။အဲ့ဒီအခါမင်းယေရဲ့အရင်းရောက်အောင်မှစวามိရာမကိုတွေ့လိုက်တယ်။စวามိရာမဟာရုတ်တရက်အနှံ့အောင်ဝဆုံတဲ့လူသွုံးကိုတွေ့တဲ့အခါမှင်တက်မိတဲ့ကဲသို့ကြောင်ပြီးတော့ကြိနေတယ်။မင်းဟာစวามိအစ်စစ်မဟုတ်ဘူး။ငါတို့ဆီကမရဏရန်နရရဲ့မှော်ဝင်မှန်ကုံးကိုခိုးသွားတဲ့သူမဟုတ်ဘူး။ ငါ့ဟာစวามီရာမမခိုးတော့တဲ့ငါတို့ပြည့်စည်ပဲမလဲမရှိဘူးမသိဘူးဒါဆိုသူ့ကိုအရှင်မထာနဲ့ပြိမာပြည့်စည်ကိုရှာကြတို့အဲထဲမှခေါင်းဆောင်လုပ်တဲ့သူကအဲလိုပဲပြောဆိုပြီးတော့သူ့ရဲ့ငယ်သားတူကဓမြောင်နဲ့စวามီလေးရဲ့ဗေဘက်ယင်အုံအတွင်းကိုထိုးဆိုင်လိုက်နေတော်တယ်စวามီလေးကခြေကောက်ကိုထိထားတဲ့အတွက်အင်းငနေတစ်ချက်မြတာအောင်ပြီးတော့ခနာကိုကြီးမှလဲချသွားခဲ့တယ်သူတို့ဟာစวามီလေးရဲ့လွယ်အိတ်ထည့်ကိုရှာစဉ် မအိမ်မအောက်ကိုပြုတ်ကျသွားပြီးတော့ထောက်စုံသောအတန်ထွက်ပေါ်လာရ။ကြောင်းဆောင်ကြီးကမတင်ကြားရတဲ့အတွက်အဲရီခန်းကိုလှမ်းကြည့်လိုက်ရ။တခိုးတခိုးတခိုးဘယ်မှာလဲတခိုးအဲလိုအော်ဟစ်တဲ့နေရာကြောင့်တခိုးတွေထွက်ပြေးနေကြတယ်။အဲ့ဒီကြောင်းတွင်းမှာနေတဲ့သူတွေကဝိုင်းလိုက်ရ။တခိုးသုံးယောက်မှာအနောက်ဘက်အုတ်တန်းကနေခုံကျော်ထွက်ပြေးခဲ့တယ်။တခိုးသုံးယောက်ကလည်းအပြေးပတ်တရောင်းလှဲနေတဲ့ပလိတ်တီကလည်းအဲဒီနေရာအောင်အဲဒီသုံးယောက်မှာ ပလေးတွေရဲ့လက်အတွင်ကိုသတ်စင်းကြရလေတော့တယ်။အဲဒီနောက်ပလေးဖွဲ့မှာအဲ့ဒီကြောင်းမှာဆက်ဆဲခြင်းလိုက်တဲ့ကဟာဆွာမီရာမှာဓားဒဏ်ရာနဲ့ထိတ်ဆုံးနေတာပါလား။အဲ့ဒီနေညာဖို့ဆွာမီရာမှာထိတ်ဆုံးထားတဲ့အတွက်ပလေးတွေကလည်းအလောက်ရှုပ်သွားကြရတော့တယ်။လူတမ်းမှုနဲ့ပတ်သက်ပြီးတော့အဲ့ဒီတခုသုံးဦးကိုဆက်ဆဲမိပြည့်စင်အဲ့ဒီသုံးဦးမှာတအုပ်နဲ့တအုပ်မျက်စပပြပြပြီး၎င်းတို့ရဲ့အိမ်ထဲမှာလျှို့ဝှက်စွာတည်ယူလာတဲ့ဆင်းလုံးတွေကိုပစက်ထဲကိုထင်လိုက်တယ်။ မကြမီတို့သုံးဦးစလုံးတုံးကနေလဲကြတည်ဆုံသွားကြနေဟာဒါအထက်ကတို့ကိုတို့နှုတ်ပိတ်လမ်းစာတိတ်လိုက်တာပဲတို့ကိုတို့လက်စာတိတ်တာအရေးမကြီးဘူးဒီလူတတ်မှုအတွက်အရေးကြီးတဲ့တဲလုံးစားတွေပြောက်ကုန်ပြီဟုတ်ပါကွာဒီမှုပလိမင်းကြီးစီဘလို့တင်ပြမှမတော်မသိတော့ဘူးအေးကွာသူတို့ဆန်းဆန်းလူတတ်မှုပဲအသက်ခံရရတဲ့သူကလည်းသိတတ်တဲ့သူတွေကလည်းသိတော့တရားခံရှာဖို့တောင်မလိုတော့ဘူးဒါပေမဲ့တို့ဖွဲ့ရနောက်မှာကြိုးကန်နေတဲ့တို့ရှစ်လိုက်မယ် ပလေးဖွဲ့ဝင်လေးအလို့ရှုပ်သလိုခေါင်းလေးရှုပ်ပြီးတော့အဲ့လိုတရားတစ်ပောက်ပြောနေကြကြရယ်နောက်တနေ့သတင်းစာမှာဆိုရင်တော့ထူးဆန်းတဲ့လူသားမှုကြီးဆိုတော့ခေါင်းစဉ်နဲ့တရားခဏ်မရှိတဲ့လူသားမှုအကြောင်းပါလာခဲ့လေတော့တယ်အဲဒီနောက်စวามီလေးရဲ့အလောင်းကိုဆက်စေ့ကြီးတဲ့ကသူ့ရဲ့ခန္ဓာကိုယ်မှာအဝေးအီအထက်ထက်ရစ်ပတ်ထားတဲ့မှန်ဝိုင်းလေးတစ်ခုကိုတွေ့ခဲ့တယ်အဲ့ဒီမှန်ဝိုင်းလေးကတော့လွန်စွာထူးခြားလာနေတယ်အချင်း6လ མ་ ခန့်ရှိပြီးအနားမှာရွှေနဲ့ကွပ်ထားတဲ့ မှန်ရမျက်နှာပြင်မှာရိုးရိုးမှန်နေခဲ့သောညညာခြင်းမရှိမျက်နှာပြင်တစ်ခုစလုံးမှာခုံးနေတဲ့အတွက်မှန်ဘလူးကုံးတစ်ဖွဲဖြစ်နေတာရှင်နာကောမှာဆိုရင်တော့အမျိုးမျိုးမတည်တဲ့ဘာသာစကားလုံးတွေနဲ့ရေးထိုးထားတဲ့စာလုံးတွေပါရှိတယ်။အဲရီမှုမှတရားခမ်းတွေတိတ်ဆုံထားတဲ့အတွက်အဲရီမှုကိုခက်တာဆိုင်းငတ်ထားလိုက်တယ်။အဲဒီနောက်တိတ်ဆုံသူရဲ့ကိုမရရှိခဲ့တဲ့အချင်းဖြစ်တက်တေရီကိုတရားယုံကိုပို့ခဲ့တယ်။တရားယုံကအဲရီပြည့်စည်တွေကိုဆက်စပ်ပြီးရနောက် အဲ့ဒီပြည်စီမှာရှင်းဟပြည်စီတခုခုဖြစ်မိမယ်လို့ကြောက်ချက်ချပြီးရှင်းဟသူဋ္ဌေသာသာဌာနာတို့ပို့စ်ပို့ခဲ့တယ်။အဲ့ဒီဌာနာရဲ့ဌာနာမှုမှာ Professor Doctor ဦးကောင်းညွန့်မြင့်ဖြစ်နေတယ်။အဲ့လိုနဲ့ထူဆတ်တဲ့လူသားမှုနဲ့အကျွမ်းဝင်တဲ့ပြည်စီတခုမှာလွန်စွာဗဟုသုတပြည့်စုံကြွေးပါတဲ့ Doctor ဦးကောင်းညွန့်ထံကိုရောက်ရှိခဲ့ပေတော့တယ်။ဦးကောင်းညွန့်ဟာအဲ့ဒီပြည်စီလေးကိုတည်စားစွာဂိုင်းကျေးပြီးတဲ့နောက်အဲ့ဒီမှန်ဘလူးကောင်းလေးကိုနေရာမှာထားချလိုက်တဲ့အခါဟာ မန်နဲ့အရာခုနှစ်မျိုးထွက်နေရပါလားအဲဒီမန်ဘလူးဂုံလေးကလည်းနေရောင်ထဲထိတွေ့တဲ့အခါအနီရောင်လိမ္မော်ရောင်ခရမ်းရောင်မဲနေရောင်အစိမ်းရောင်အဝါရောင်အပြာရောင်စတဲ့ရောင်စင်ခုနှစ်ခါပြတဲ့အရာတဖြည့်ဖြည့်ပေါ်ထွက်လာပြီးတော့နောက်ဆုံးမှာရောင်စင်ခုနှစ်ခုမှာပေါင်းစပ်ပြီးအဖြူရောင်အလင်းရောင်ကိုပြောင်းလဲသွားတဲ့ဒါဟာရောင်စင်ခုနှစ်တွေပေါင်းစပ်ပြီးတော့အလင်းရောင်ဖြစ်သွားတဲ့သိပ္ပံဆိုင်ရာနည်းလမ်းတခုပဲဒီနည်းလမ်းနဲ့မှန်ကုံတို့ကဘယ်လိုဆက်ဆက်နေတာပါလဲ အဲ <test> ့လိ <assessment> hmm. <edia> <dark> ုတ <ham> hmm. <Floyd> ွေးတွွန်စဉ်းစားနေစဉ်မှန်မလူကောင်မအလွန်လေးနဲ့အလင်းနဲ့တခုစူးရှစွာနဲ့ပေါ်ထွက်လာခဲ့တယ်။ဟာအလင်းနဲ့ကသွားပြီးတော့အလွန်လေးနဲ့လင်းအောင်တန်းလေးဖြစ်သွားပြီ။ဟွန်းဒီမှန်ကောင်လေးမှာထူးဆန်းတဲ့ స్వ ရင်တွေရှိနေရပါလား။ဒါကဘယ်မှာတောင်းတဲ့ပစ္စည်းလဲမသိဘူး။ဟောဒီမှာလဲစာရီရေးထားတယ်။ဘာစာရီမှန်းလဲမသိဘူး။ဟာအလင်းနဲ့လေးကလည်းပျောက်သွားပြန်ပြီ။ဟွန်း ဒီပစ္စည်းလေး ਨੇ ရောင်စင်ခုနှစ်တင်းနဲ့လေးဆက်ဆက်နေပုံရတယ်။ဘာပစ္စည်းမှန်းတော့မသိဘူး။ဒါပေမဲ့ရွှေနှာရင်းမှာရေးထားတဲ့စာအသေးပဲဖော်နိုင်ရင်တော့ဒီပစ္စည်းอ่ะဘယ်လောက်အသုံးဝင်တယ်လဲဆိုတာသိမှာပဲ။အဲဒီလိုစဉ်းစားပြီးတော့အဲဒီမှန်ကုံးလေးကိုသိမ့်မဲ့သို့တော်အတွင်းကဝင်လိုက်စင်အာပို့လိုက်တာပို့လိုက်တာအဲဒီမှန်ကုံးလေးမှာမိခဲ့သည်။ပူလောင်နေတဲ့အတွက်အန္တရာယ်ပြန်ချထားလိုက်တယ်။ဒီမှန်ကုံးလေးကဘာကြောင့်တော်တော်တောင်ပူနေရတာလဲ။ အလဲရနေအပူဆွဲရင်ကိုပြောင်းသွားတာလားပရော်ဖက်ဆာဦးကောင်းညွန့်နာမဒီအရှုပ်ကိုမရှင်းနိုင်အောင်ခေါင်းချောက်သွားကြတယ်။တဏှိုက်จอခန့်ကြမှာအဲ့ဒီမန်ကုန်းလေးကိုမရေတရေနဲ့깟ကြည့်လိုက်ရ။อืมဘူတော့မဘူတော့ဘူး။ဒါပေမဲ့နွဲ့နွဲ့လေးတော့ရှိသေးတယ်။ဒါလောက်ထူးဆန်းတဲ့ပစ္စည်းမျိုးငါတကားမှလည်းမတွေ့ဘူး။ပစ္စည်းရဲ့ပုံသဏ္ဍာန်နဲ့အနေထောက်ကြည့်ရတာနှစ်ပေါင်းထောင်ချီလောက်ကပစ္စည်းဖြစ်ပုံရတယ်။ သူကအဲ့ဒီဖြစ်စီနဲ့ပတ်သက်ပြီးတော့မဖြေရှင်းနိုင်တဲ့ဗဟေလီတပုတ်ရဲ့အဆအကိုဆွဲမိသေးတယ်၊မထွေးနိုင်မမြိုင်နိုင်ဖြစ်နေတယ်။အဲ့လိုနဲ့ညနေရုံးစင်ကနေချိန်ကိုရောက်ခေတယ်။ဒီဖြစ်စီလေးကတတော်တော်ထူကြတယ်။ဒီတော့ဒီတိုင်းထားလို့တော့ဖြစ်ဘူး။ဗီဒီယိုထဲမှာတောက်ခတ်ပြီးတော့တင်ထားမှဖြစ်လိမ့်မယ်။အဲ့လိုတွေးပြီးတော့အလောက်ခန့်ထဲမှာအရေးကြီးတဲ့စာရွက်စာတမ်းတွေထည့်ရံပေးထားတဲ့တန်ဗီဒီယိုအစင်းစင်းတွေမှာတဒျာစက်မှာထားပြီးတော့တောက်ခတ်ထားလိုက်တယ်။ဦးကောင်းညွန့်မှာ အင်ကိုယ်တာပြန်သွားတော့လေစိတ်ကတော့ဒီပစ္စည်းလေးစီမှသာစိတ်ကရောက်နေတာအပြေထွက်လို့မရတဲ့ပုံစံတပုံနဲ့နေမတိထိုင်မသာဖြစ်နေတယ်။အဲဒီလိုနဲ့တ냐လုံးအတွေ့တွေကနှိမ့်ဆနေတဲ့အတွက်မနာမမုန်းလင်ကနေအချိန်ချာမှမိကနေအေပြော်သွားခဲ့တယ်။မနာ6နှစ်ချင်းခန့်မှာတောက်တောက်တောက်ဆိုသောတကားခောက်တံကြားတဲ့အတွက်ဥကောင်းညွန့်ရဲ့အင်္စာတအုပ်ကတကားဖွဲပေးလိုက်ရ။ဆရာကြီးဥကောင်းညွန့်နဲ့တွေ့ချင်လို့ပါ။ဆရာကြီးအိနေတယ်မနိုးသေးဘူး။ကျွန်တော်ကဆရာကြီးရဲ့ယုံအားညာဆောင်ပါ။ အရေးကြီးတဲ့ကိစ္စရှိလို့ဆရာကြီးကိုနှုတ်ပြပါ။ကောင်းပြီဆရာကြီးကိုနှုတ်ပြပါမယ်။အိမ်ဆောင်ဦးဘစုံကဆရာကြီးကိုနှုတ်ပြလိုက်တယ်။"ကဲဦးဖိုးမဘာကိစ္စလဲပြော။ညတကောင်ကျော်ချင်းကယုံနဲ့ကိုတခုံးဝင်လိုပါဆရာကြီး။ဟေးထထူဆန်းဆန်းငါတို့ယုံနဲ့ကိုတခုံးဝင်အောင်တို့ယုံမဘာဖိုးတန်တာများရှိလို့တော့။ဟုတ်ပါတယ်ဆရာကြီး။ကျွန်တော်လဲဒီယုံမအလုံးလုံးလာတာအနည်းနဲ့ဆယ်ကျော်ရှိနေပြီ။ယုံနဲ့ကိုတခုံးဝင်တယ်ဆိုတာတခါမှမဖြစ်ဘူး။အေး ဒါနဲ့ဘာတွေပါသွားသေးလဲ။ဘာမှတော့မပါပါဘူးဆရာကြီး။တခုတ်ကဆရာကြီးရဲ့ရုံးခန်းကိုဖောက်ထွင်းမှုစူးစမ်းနေတော့ကျွန်တော်နိုးလာပြီးတော့အလုံးကိုဝန်ဖန်လိုက်လို့မိထားပါတယ်ဆရာကြီး။ဟေးဒါဆိုငါလိုက်ကြည့်မယ်။ပလေးကိုလည်းတခါတည်းဝန်ခေါ်ခဲ့မယ်။ဆရာကြီးဥကောင်းညော်ကလည်း ਘ တဲမှာကြောင်ကြာပြီးတော့ပလေးတွေကိုခေါ်ပြီးတော့လိုက်ခဲတယ်။မကြမီရုံးကောင်ရောက်ပြီးတော့ဂျိုးနဲ့တုတ်ထားတဲ့တခုတ်ကိုတွေးလိုက်တယ်။မင်းကဘာကြောင့်ဒီရုံးကိုဖောက်ထွင်းရတာလဲ။တခုတ်မှဘာတခုတ်မှပြန်မဖြေဘူး။ ပလေးတွေကမင်းမြတ်နေတော့လေတက္ခိုးမအီသွမပြပြမပြောဘဲနဲ့အဲ့ဒီတက္ခိုးကို gadget ကိုခေါ်ဆောင်သွားခဲ့ဟွန်းထူတော့ထူဆန်နေတက္ခိုးကလည်းဘာမှမီးလို့မရဘူးဟုတ်ပါရဲ့ဆရာကြီးဆရာကြီး gadget ကိုခဏလိုက်ခဲဖို့ခေါ်ခိုင်းလိုက်လို့ပါဟေးဘာဖြစ်လို့ရော gadget ရအောင်ဒီမှာပါဆရာကြီးဟုတ်ပြီငါလိုက်ခဲမယ် gadget ကိုရောက်တဲ့အခါ player အားရှိ IP ဦးတွင်းထုံးကဆရာကြီးကိုခေါ်လိုက်ရတာအားနာပါတယ်ဒါပေမဲ့ ဆရာကြီးရဲ့ young ကိုဖောက်ထွင်းမှုနဲ့အမှုဖွင့်ထားတဲ့တရားလိုမလို့ခေါ်လိုက်တာပါဆရာကြီး။ကောင်းပါပြီ။ခေါ်ရတဲ့အကြောင်းရုပ်ပြောပါ။ဒီနေ့မနက်ကဆရာကြီးတို့ young ကိုဖောက်ထွင်းတဲ့တရားခံကိုဆက်ဆေးခဲ့တယ်။ဒါပေမဲ့အဲ့ဒီတကွန်းကဇကားတကွန်းမှမေးလို့မရဘူး။နေခင်းကိုရအောင်လို့သူ့ကိုထပ်ပြီးဆက်မေးမဲ့လို့မှာသူဟာအချုပ်ခန်းထဲမှာအစိမ့်တော့ပြီးတော့တည်နေပြီ။ဟမ်ဘလို့ဘလို့ဟုတ်တယ်ဆရာကြီး။ဒီမုကတော့တော့ထူးဆန်းတဲ့ဘာလို့တော့ဒီမုနဲ့ပတ်သက်တဲ့တရားခံတွေက သူတို့ကသူတို့တတ်သိထားတာထူးဆန်းနေတာပဲလေ။အင်းဟုတ်သားပဲ။ဒီစိတ်တွေရတယ်တမျိုးတည်းဖြစ်ပုံရတယ်။တေးပုံတေးနည်းကလည်းအတူတူပဲ။ဒါကြောင့်ဆရာကြီးကိုရာင်တကုတ်ရဲ့အလောင်းကိုကြည့်အောင်လို့ခေါ်လိုက်တာ။အေးဗျာစိတ်တော်မကောင်းဘူး။ဒါပေမဲ့တကုတ်လောင်းကိုတော့ကြည့်လိုက်အောင်ပဲ။ဦးကောင်းညမှာလည်းတကုတ်ထံမှာမှန်ကုန်းနဲ့ပတ်သက်တဲ့အကြောင်းအရာတခုကိုသိရမယ်လို့မျှော်မှန်းထားတော့လေအခုအခါမှာမှန်းချမ်းနဲ့နန်းတော်ထဲကမကိုက်တော်ပြီ။သူကတကုတ်ရဲ့အလောင်းကိုကြည့်လိုက်တဲ့အခါ မဲနေတဲ့အသားရည်မှာအစိမ့်ချမဲပြနေတဲ့ပါးစပ်ကတွေးရီစိကြနေတယ်။မကြာမီမှာ CID ပလိတားဖွဲ့တွေရောက်လာပြီးတော့ဓားပုံရိုက်သူဟာရိုက်ပေတိုင်သူဟာတိုင်နဲ့သေမှုသေခြင်းဆက်စပ်ပြီးတဲ့နောက်အလောင်းကိုစေုံကြီးမှရှိတဲ့ယင်ခွဲယုံကိုပူဆောင်ခဲ့တယ်။အဲဒီနောက်အလောင်းကိုခွဲစိတ်ဆက်စပ်ပြီးသေပုံတေနီကိုဆက်စေးခဲ့ကြတယ်။အဲဒီနောက်ဆရာကြီးဦးကောင်းညွန့်နဲ့ပလိအရာရှိတို့တွေ့ဆုံခဲ့တယ်။ဆရာကြီးတကွယင်ခွဲပြီးတော့ဆက်စေးကြလိုက်တော့ တခုရဲ့ဝမ်းပိုက်ထဲမှာတွေ့ရတဲ့အစိမ်းနဲ့စวามီလေးကိုတတ်တဲ့လူ၃ယောက်တုံးတဲ့အစိမ်းမျိုးစားအတူတူဖြစ်နေတာတွေ့ရတယ်။အင်းဒါဆိုရင်တော့တို့ရောတကိုင်းနေသားတွေများလားဖြစ်နိုင်နေစရာကြီးတကယ်တော့စวามီလေးအသက်ခံရတဲ့ကိစ္စဟာဘာမှရေးကြီးခွင့်စဲမရှိဘူးလို့ထင်ရပေမဲ့အခုတော့တပြေးပြေးနဲ့ရှုပ်ထွေးလာပြီ။ဒါဆိုရင်ကြောက်စမ်းစမ်းမြန်ရတစ်ခုရှိတယ်။စวามီလေးအသက်ခံရတဲ့ကိစ္စဟာကျုပ်တို့စီကိုရောက်လာတဲ့မှန်ကုံးလေးနဲ့ပတ်သက်နေမှလားမသိဘူး။ဒါဟာစမ်းစမ်းမဲ့ဂန်းဆက်တွေဖြစ်လာပြီ။ စစတော့တော့ကစวามီလေးကိုတတ်တဲ့ဖွေကလူအလုံးသိဆုံးကုန်ပြီဆိုတော့ဒီမှုပြည့်ပြတ်သွားပြီလို့အောင်းမိတာဟုတ်ပါတယ်အိုင်ပီဦးမြင့်ထွန်းကျောက်ထင်မှာတော့စวามီလေးစီမှရှိတဲ့မှန်ကုံးလေးကိုလုချင်လို့ဟိုလူတော့ကလာလူရာဖြစ်မဲအဲ့ဒီကိစ္စမအောင်မြင်မဲနဲ့ပလေးတွေနဲ့တန်းတို့ပြီးတော့အဖမ်းခံရတော့ဒီတဲ့နဲ့ပေါက်ကြားမှာဆိုလို့တို့ရဲ့ခိုင်းချုပ်ကများချိုးတင်းချန်စီပြီးတော့အစိမ့်လုံးတွေပြေးလိုက်သလားဟုတ်ပါတယ်ဆရာကြီးဒီကိစ္စကပေါ့ပေါ့တန်တန်ကိစ္စတရတော့မဟုတ်ဘူးဆိုတာကျွန်တော်တို့သဘောပေါက်တဲ့ အခုဆရာကြီးစီမားရှိတဲ့မှန်ကုန်းလေးဟာအလုံးကိုတံမိုးရှိတဲ့ပြည်စီဖြစ်မိမယ်ဟုတ်တယ် IP ဦးမြင့်ထွန်းရေဒီပြည်စီနဲ့ပတ်သက်ပြီးတော့လူတွေဘလောက်တောင်သိမလဲတော့မသိတော့ဘူးအခုလောလောဆောရောလူငါးဦးတင်ဆုံးသွားပြီဒီကိစ္စနဲ့ပတ်သက်ပြီးတော့စ ẽ စားစရာအများကြီးပေါ်လာရင်တော့ဒါအိန္ဒိယအဖွဲ့အစည်းဂိုင်းတစ်ခုခုနဲ့တော့ပတ်သက်နေပြီဟုတ်တယ် IP ဦးမြင့်ထွန်းအခုတော်ဘရှူးကောင်းပြက်ဂိုင်းလူလူစေတံဂိုင်းလူလူငကနက်ဂိုင်းလူလူမိဆဝါရဂိုင်းအဆောင်တွေပဲ တို့ကတဲ့တဲ့ကြားနေရတယ်ဟုတ်တယ်ဆရာကြီးအခုတလောမှာအနေနဲ့ရရရမှာမိษาခိုင်းသားတွေရောက်လာရလို့တတင်းနေထွက်နေတာဒါပေမဲ့သွားဖန်တော့လေတိတိကျကျမမီးဘူးဖြစ်နေတာဟုတ်ပါတယ်ဒီကိစ္စတွေလည်းကြောက်တော့ကြားနေရတယ်ဒါပေမဲ့အခုပြဿနာတော့အိန္ဒိယသားကလာငောက်တေးတဲ့အမှုခင်းဖြစ်နေတာဟုတ်တယ်ဆရာကြီးဒီကိစ္စကတော့အလုံးငုံလို့ဝက်ပြီးတော့စုံစမ်းမှဖြစ်လိမ့်မယ်ဘာလို့လဲဆိုရင်တော့ဒီမန်ကုန်းဟာဆရာကြီးရုပ်ဆီမှာရှင်မှသိပုံရတဲ့ ဒါကြောင့်ဒီကလာတခုဟာဒီမန်ကုန်းကိုလာခိုးတာဖြစ်နေမယ်။အော်ရိုက်အော်ရိုက် IP ဦးမြင့်တို့ခမရပြောတာအမှန်ပဲပြု။ဒါဆိုရင်တော့တခုပဲရှိတယ်ဆရာကြီး။ဘယ်တခုပဲရှိရလဲ IP ရဲ့မန်ကုန်းအတွက်နောက်ထပ်လူတစ်ယောက်ရဲ့အသက်တူကိုပေးစားရမှာလည်းမဖြစ်ဘူး။ဟေး။ပရိုဖက်ဆာဦးကောင်းညွန့်ကမနက်ခတ်မှာကြာရောက်လာမယ့်အန်တီအတွက်စိုးရင်ပူပန်မိခဲ့ပါတော့တယ်။ မကူလန်းလူတမ်းမှုနဲ့ပတ်သက်ပြီးတော့ CID အဖွဲ့သားတစုမှတမ်းမှလူတမ်းမှုလူယူဆခဲ့တယ်ော်လေတယောက်ပြီးတယောက်ဇက်တိုက်သိမ်းဆောင်ခဲ့တဲ့မှာလူငါးခန့်မြင်ဖြစ်လာတဲ့အတွက်အလေးကရွတ်ထားရမယ့်အမှုပင်စာရင်းတွင်ခဲ့ကြရလျော်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ IP ဦးမြင့်ထွန်းနဲ့ IP ဦးတောင်းစိန်တို့နှစ်ဦးမှအလေးနဲ့ထားပြီးတော့ဆွနေခဲ့တဲ့ IP ဦးတောင်းစိန်မနေ့ကပဲရှင်းအောင်သူတည်တနာရုံကိုဖောက်ထွင်းတဲ့တကူကတကုတ်သူတတ်သိပြန်ပြီဗျို့ဟုတ်တယ် IP ဦးမြင့်ထွန်း ကျွန်တော်လဲအဲ့ဒီကြောင်းကြာပြီ။ကျွန်တော်စိတ်ထဲမှာဒီမှုဟာဒီမာရင်ရက်တန်သွားမှာမဟုတ်သေးဘူး။ဂွင်းဆက်ဂန်းဆက်တွေပေါ်လာမှာပဲလို့ထင်နေဖြစ်နိုင်တာပေါ့။ဒီမှုရဲ့နောက်ကွယ်မှာကြီးမားတဲ့အဖွဲ့အစည်းတခုခုရှိနေမယ်လို့ထင်နေအိမ်ပြည်ရဲ့ဟုတ်တယ်။နဲကျဲဆိုရကအိန္ဒိယပြည်ဟာကလာတွေကိုခေါ်ပြီးတော့ငွေချေးပေးတယ်။ပြီးတော့လက်မကြီးတွေကိုပေးတယ်။လဲသမားတွေရောငွေချေးပြီးတော့လဲလောက်ခိုင်းနေတယ်။အဲ့ဒီဟာရရတဲ့ငွေတွေကိုကောင်းပုံဖြတ်အတိုးတွေမတန်တဆယူကြတာ။ဟုတ်တယ်။ သူတို့နဲ့တူအိန္ဒိယနိုင်ငံကမိစ္ဆာဂိုင်းတွေဖြစ်တဲ့ပ శు ကောင်းပြတ်ဂိုင်းတို့၊မွေဟောက်နယ်ဂိုင်းတို့၊မနောစိတ်တဂိုင်းစားတဲ့ဂိုင်းမျိုးစုံကလူတွေပါပါလာခဲ့တာဟုတ်ပါတယ်သူတို့ကအိန္ဒိယလူမျိုးချင်းချင်းတော့မှမတရားနိုင်ချင်းပြီးတော့ခိုးဆိုးတိုက်ခိုက်ခဲ့ကြတာတည်ရင်တည်သလိုမတည်ရင်မတည်သလိုအนูရင်းအကြမ်းကြီးတောင်းပြီးတော့မြန်မာနိုင်ငံကရဲရဲနာတွေကိုခိုးယူခဲ့တာဟုတ်တယ်ဗျမိုးကုတ်ကဗရမရီဆိုလေသူတို့ပဲလေဝဲကြီးအုပ်ကြတာပဲလေ အခုပြောရမယ်ဆိုရင်စวามီလေးယူလာတဲ့ပြည်စီဟာအတော့တန်မိုးရှိပုံရတယ်ဒီပြည်စီနားကိုတကောက်ကောက်လိုက်နေပုံရတယ်လीဟုတ်တယ်ဟုတ်တယ်ရှင်အောင်သုတေသနာရုံကနေမှဓာတ်ထုံးမှုဖြစ်လို့ရသေးဆရာဟေး IP 2ဦးနဲ့စားပလင်2ဦးကိုခေါ်ပြီးရှင်အောင်သုတေသနာရုံကိုလိုက်သွားခဲ့ကြလေတော့နေဘလို့ဖြစ်တာတော့ဆရာကြီးဦးကောင်းညွန့်ဓာတ်ထုံးခံရလို့ပါဆရာဟေးအခုဆရာကြီးရောဆေးရုံကိုပို့လိုက်တယ် သူတို့အလုံးဆေးရုံကြီးကိုလိုက်သွားခဲ့ကြတယ်။ဒေါက်တာဆရာကြီးအခြေအနေဘယ်လိုနေသိတယ်လဲ။လူသက်တမားကရင်အုပ်ကိုတဲ့တဲ့တော့ထိုးတာပဲ။ဒါပေမဲ့ဆရာကြီးကအရှောင်းကောင်းလို့အပေါ်ရင်မယ့်ရှက်ထိပ်သွားတာ။ဒါဆိုအသက်ပြေးတော့မစိုးရင်ရပါအောင်နော်ဒေါက်တာ။အသက်ပြေးတော့မစိုးရင်ရပါဘူး။နေကင်းကြောင်တောင်တလောက်တောင်အတင်းရေးတာတခါမှမတွေ့ဘူး။ဘယ်လိုဖြစ်တာပါလဲဆရာကြီး။ဟွန်းပြောဆိုတော့လေပြောရမှာပေါ့။မိုးတွေတဲ့တဲ့မဲမဲညွာနေတဲ့နေကင်းချိန် ဆရာကြီးဦးကောင်းညိုကအဲဒီလိုအစချီပြီးဖြစ်ချောင်းကုံစင်ကိုပြောပြနေတယ်။အပြေမမိုးတွေတဲတဲထန်ထန်ရွာသွန်းနေတဲ့အချိန်ကတော့နေလယ်၁၇ရက်ခန့်။တောက်တောက်တောင်းဆိုတဲ့တကားခောက်တန်းဝင်ခဲ့ပါ။အပြေမဆရာကြီးကိုတွေ့ချင်တဲ့ဧည့်သည်တယောက်ရောက်နေပါတယ်။အဲ့ဒါဝင်ခွင့်ပြုဘူးပြုသိချင်လို့ပါ။ဝင်ခွင့်ပြုလိုက်ပါ။ကောင်းပါပြီဆရာကြီး။မင်းစေးလေးပြန်ထွက်သွားပြီးတဲ့နောက်မကြာမီမှာဟယ်လို good afternoon အဲ့လိုဆိုတော့အတန်နဲ့တူပန်ချဘီတယောက်ကဝန်လာခဲ့တယ်။အရိခာဆရာကြီးဦးကောင်းညွန့်က"မိတ်ဆွေဘာများအကူအညီပေးရမလဲ"ကျွန်ုပ်ရှင်းအောင်ရုပ်ထုတ်လေးတစ်ခုပြချင်လို့ပါပြပါ"အရိခာထို့သူဟာသူ့ရဲ့လက်စွဲအဲ့တွင်မှခြေဝါတစ်မျိုးနဲ့သုံးထုတ်ထားတဲ့ရုပ်တစ်ခုကိုထုတ်ပြီးစပွဲပေါ်မှာတင်လိုက်တယ်။အရိရုပ်ထုတ်လေးကိုဦးကောင်းညွန့်ကလှမ်းကြည့်လိုက်တယ်။အရိရုပ်ထုတ်လေးမှာအမျိုးသမီးတစ်ဦးရဲ့ဟန်ပန်မူနှဲတဲ့ဒဏ္ဍာရီရှိပြီး ဥက္ကမတရပ်ဖို့တစ်ခုကိုဆောင်းထားတဲ့ခနာကိုမှအချွန်တက်တွေပါတဲ့ဆလွေကဲ့သို့သောအရာကိုဆွထားပြီးအောက်ပိုင်းမှာကလာလူမျိုးတွေဝတ်ဆင်လေးရှိတဲ့ဒိုဘီလိုခေါ်တဲ့ကရောင်းကြိုက်ပုံတံတန်ကိုဝတ်ဆင်နေဒီရုထုကဘာအတွက်ကြောင့်လဲလာရောက်ပြသတယ်လေဒီရုထုဟာကျွန်တို့တို့ဂိုင်းရဲ့အမှတ်အသားဖြစ်တဲ့မာယာမင်းသမီးရဲ့ရုထုခမရိုဂိုင်းကဘာဂိုင်းလေဘာဂိုင်းဆိုတာတော့ပြောလို့မရဘူးဂိုင်းတိုင်းတိုင်းလို့သာတည်ထားပါအဲ့ဒီဂိုင်းနဲ့ကြုံနေရ ဘာများဆက်ဆက်နေလို့လဲ။ဘာဆက်ဆက်နေတယ်လဲဆိုတော့ကျုပ်တို့တခင်မရဲ့ပစ္စည်းတခုမတမာသူတစုံကြောင်ပျောက်ဆုံးသွားတယ်။အဲ့ဒီပစ္စည်းဟာ CIA စီမှရှိရလို့သိရတယ်။ဘာပစ္စည်းလဲ။မှော်ဝင်မှန်ကုံးလို့လဲခေါ်တယ်။မရဏစက်ခုမှန်ကုံးလို့လဲခေါ်တယ်။အဲ့ဒီသူရဲ့အပြောကြောင့်ဦးကောင်းညွတ်ကောင်းစွာနားလဲလိုက်တယ်။အဲ့ဒီသူအလိုရှိတဲ့မှန်ကုံးလေးမှာ స్వా မီလေး CIA ရရတဲ့မှန်ကုံးပင်ဖြစ်နေမယ်။အဲ့ဒီနောက်အဲ့ဒီသူကဆက်ပြီးတော့ပြောနေတယ်။ အဲ့ဒီပျက်စီကိုကျွန်တော်ဘလာဖဲပြရပြပြောင်းဝင်ခြင်း ਨੇ ကျွန်တော်ကိုရောင်းမာကျောက်စီမှာဗာပျက်စီမရှိဘူးဒီဌာနဟာရှေးဟပျက်စီထင်းထင်းတဲ့ဌာနအရောင်းဝယ်လုပ်တဲ့ဌာနမဟုတ်ဘူးခမညာနှာနေပြီအဲ့ဒီပျက်စီမှာအန်ဒီယရှီမန်းတည်တဲ့အတွက်အန်ဒီယကနေကောက်ရရင်အပြက်ညင်လိုက်ခြင်းသားဖြစ်နေတယ်ဆရာကြီးလိန်လဲတဲ့စကားကိုမပြောပါနဲ့ဆရာကြီးစီမှာရှေးကျောင်းအသေးစားတည်ရတဲ့အဲ့ဒီပျက်စီကကျွန်တော်တို့အတွက် အသက်ထပို့ပြီးတော့တမလို့ရှိတယ်။ဆရာကြီးအဲ့ဒီပြစီကိုပြန်မပေးလို့ဖြစ်ဘူး။ဒါဆိုမင်းရဲ့အချက်ကိုချိန်ချောက်တာလား။ချိန်ချောက်ခြင်းမဟုတ်ပါ။အမှန်တိုင်းပြောချင်တာဖြစ်ပါရဲ့။ဒီတော့ဆရာကြီးအဲ့ဒီပြစီကိုထုတ်ပေးပါ။အဲ့ဒီနောက်သူရဲ့ပုံမှန်အတိုင်းမှာခတ်ထန်ကြမ်းကြုတ်တဲ့အသွင်ကိုတပြေပြေနဲ့ပြောင်းလာခဲ့တယ်။ဦးကောင်းညွန့်မှာအချိန်နှိမဟာမန်းတိလို့လူခဲဘဲလ်ကိုနှိပ်နေပြုမှာအသားပုတ်ကျန်လေတဲ့ထူသူဟာဦးကောင်းညွန့်ရဲ့အလဲပင်ကိုတိုက်ဖက်ဦးကောင်းညွန့်ရဲ့လက်ကိုလိန်ချိုး ဒါနဲ့လေဘင်းကိုထောက်ပြီးတော့ဆရာကြီးဒီမှာတွေ့လားမသိချင်အဲ့ဒီပြည်စီကိုထုတ်ပေးဟဲ့ကောင်လူရုံးမငါဟာတာဝန်တရက်ကိုထမ်းဆောင်နေရသူမင်းပြောတဲ့ပြည်စီငါစီမှရှိလဲမရှိဘူးရှိရင်လည်းမပေးဘူးဒါဆိုရင်ရော့အဲ့ဒီသူဟာလူစိုးလူစိုးလို့အော်ခန့်လိုက်ရတဲ့အတွက်အခြေအနေမဟမန့်တည်လို့ဆရာကြီးရဲ့လင်မျိုးကိုဒါနဲ့ဖြုံးဝဲပြူမဆရာကြီးကရုံးကန်ပြီးတော့ရှောင်းလိုက်ရဟန်ချက်လဲသွားပြီးတော့လေဘင်းကိုမထိလိုက်တော့ကြီး ရဲအုပ်ကသာရှှက်ထိပ်သွားတယ်။ဆရာကြီးရဲ့လူစိုးအော်တန်ကြောင့်မင်းစိအပါဝင်ရုံမှုတန်းတွေလေဆရာကြီးရဲ့အခန်းထဲကိုအပြေးဝင်လာရ။အဲ့ဒီသူကဆရာကြီးရဲ့အခန်းပရင်ပေါက်ကနေခုံထက်ပြီးတော့ပြေးသွားရ။ပန်းချာရီဘောင်းတုံးနဲ့တကွမောက်စိမွေအထူတွေပါကြာပြီးတော့ဂျိုင်းနေခဲ့တယ်။အဲ့ဒီကနေအပြင်းပြတ်မှအတန်းဆောက်နေတဲ့ခြေကားပေါ်ကိုခုံတက်သွားခဲ့တယ်။ရုံမှုတန်းတွေကလည်းအဲ့ဒီကားနာကိုလိုက်တော့လေအရှိန်ပြင်းစွာမောင်းသွားတဲ့အတွက်မျက်ခြေပြတ်သွားခဲ့တယ်။အဲဒီနောက်ဆရာကြီးကိုဇေယုံကြီးကိုပုတ်ပေးခဲ့ကြလီတော့တယ်။ အဲရရတော့ဆရာကြီးဦးကောင်းညွရဲ့ထွက်ဆိုချက်တွေကဖြစ်တော့တယ်။ဒီကနေ့ရဲ့ Go Story World Channel ရာနေထုတ်လွှင့်တင်ဆက်ပေးခဲ့တာကတော့စိတ်ဝင်စားဝယ်ကောင်းလှတဲ့စာရေးသူကြီးထေရီသားထားတဲ့မရဏမန္တရားဆိုတဲ့အပိုင်းတစ်ကိုထုတ်လွှင့်ပေးခဲ့ပါတယ်။နောက်တစ်ခါမှလည်းစိတ်ဝင်စားဝယ်ကောင်းလှတဲ့မရဏရန်ယာဆိုတဲ့အပိုင်းနှစ်ကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးမှာမို့စောင့်မျှော်ကြည့်ရှုအားပေးပါအုံးလို့ပြောချင်တဲ့ဒီကနေ့စီစီယာနေပြီးတော့နောက်ဆက်လိုက်ပါရစေ။ အခုလိုချက်ချင်းအပြေးရတော့လဲကျေးဇူးအထူးပဲတင်ပါရည်။ပြန်လေးဆုံတွေ့ကြမယ်နော်။